ားလုံးပဲမင်္ဂလာပါရန်ကုန် Insight Channel ကပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ Facebook မှာကျွန်တော်တို့တင်ထားတဲ့ post တွေအားလုံးကို10မိနစ်အတွင်းနဲ့အလွယ်ကူဆုံးဖြန်နည်းလေးအကြောင်းပဲဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရန်ကုန် Insight Channel မှာ Facebook နဲ့နည်းပညာဆိုင်ရာ tutorial video လေးများကိုနေ့စဉ်တင်ဆက်ပေးနေတာကြောင့်အများအားဖြင့်ကြည့်ရှုနိုင်ရန် Channel လေးကို Subscribe လုပ်ပေးထားကြပါဦးနော်တင်သမျှဗီဒီယိုလေးတွေကိုလည်းမလွတ်သွားရအောင်ကောင်းလုံးလေးကိုဖွင့်ထားပေးပါခင်ဗျာဟုတ်ကဲ့အားလုံးပဲကျွန်တော်တို့ Facebook ကပို့တွေကိုပုံမှန်ပေါ့ရိုးရိုးတန်းတန်းဖြတ်တဲ့နည်းတွေတော့အားလုံးပဲသိမယ်လို့ထင်ပါတယ်ဒါလေးကမှတစ်ခါလေးမှကျွန်တော်တို့ပို့စီအများကြီးပေါ့ကျွန်တော်တို့ပို့အကောင့်နေနေရှင်းကျင်တယ်ကျွန်တော်တို့ wall ထဲကချို့မလိုချင်တဲ့ပို့စီကိုဖြတ်ချင်တယ်ပေါ့အဲ့ချိန်မှာကျွန်တော်တို့အချိန်တွေတို့အတွင်းမှာဘယ်လိုဖြတ်ရမလဲလည်းတော့ပြပါတော့မှာဖြစ်ပါလေခင်ဗျဟုတ်ပြီကျွန်တော်တို့ပထမဆုံးကျွန်တော်ရဲ့ Facebook account ထဲကိုဝင်ရောက်ပေးပါခင်ဗျာဟုတ်ပြီပြီးရင်ကျွန်တော်တို့ရဲ့တော့တို့ရဲ့ sorry ချောင်းလေးတုံးချောင်းနေပေးပါကျွန်တော် mini bar ချောင်းလေးတုံးချောင်းနေပေးပါဟုတ်ပြီကျွန်တော်တို့ရဲ့ profile ထဲကိုသွားမှာခင်ဗျဒီပေါ်တုံးက see your profile အဲ့လေးကိုနေပေးပါကျွန်တော်တို့ရဲ့ wallet ကိုရောက်ရှိသွားပါပြီ။ဟုတ်ပြီ။ပြီးရင်အောက်မှာကျွန်တော်တို့မှာ manage pool ဆိုတာတွေ့တယ်ခင်ဗျာ။ manage pool လေးကိုနှိပ်ပေးပါ။ manage pool ဒီဟိုကိုပြီးထားတယ်မှာ။ manage pool လေးကိုနှိပ်ပေးပါ။အဲ manage pool နှိပ်ပေးပါရင်တော့ဒီမှာကျွန်တော်တို့ပြီးမှ 4,000 queen လေးနဲ့ဒါအမှန်လေးကကျွန်တော်တို့ဗမာဒီပဲ select ပေါ့။အမှတ်လို့ရပါတယ်ခင်ဗျာ။အများဆုံးနည်းနဲ့ပြတ်ပြီးတော့ကျွန်တော်တို့ pool စီကိုဖြတ်လို့ရပါတယ်။ဟုတ်ကဲ့။ပြီးရင်ဒီမှာကျွန်တော် filter လေးရှိတယ်ဒီကျွန်မဖြတ်ခင်မှာကျွန်တော်တို့ပဲ post တွေအကုန်လုံးပဲဖြတ်ချင်တာ post တွေအကုန်လုံးဖြတ်ချင်တော့ဒါကတော့ post တွေအကုန်လုံးမှဒီတိုင်းပဲဖြတ်သွားလို့ရပါတယ် select ပြီးတော့ဒါမှမဟုတ်ကျွန်တော်တို့ဒီမှာတချို့ post တွေကိုကျွန်တော်နည်းနည်းရွေးချင်သေးရပေါ့ filter လေးခံပြီးရွေးချင်သေးရလို့ဒီပုံလုံးက manage post ဆိုတာချောင်းလေးသုံးချောင်းရှိရအားလေးတစ်ချက်နှိပ်လိုက်ပါဒါလေးကျွန်တော်နည်းနည်းရှင်းပြတော့ဖြစ်ပါတယ်ဟုတ်ပြီအားလေးနှိပ်လိုက်တဲ့ခါမှာကျွန်တော်ဒီမှာအပေါ်ဆုံးကဟာလေးကတော့ go to ပေါ့ go to ရကျွန်တော်ဒီမှာကတော့သူရဲ့ default ကတော့ 2D ဆိုပြထားပါတယ်ဒီရအောင်ကျွန်တော်ဒီနေ့ဒီကံကိုတင်ခဲ့တဲ့ post တွေပေါ့အဲဒါတွေကိုကျွန်တော်တူတူရေးထားတဲ့အတွက်ကျွန်တော်ဒီနေ့ဒီတင်တဲ့ post တွေအရင်ကတင်ခဲ့တဲ့အတိုင်းပြအဲဒီပေါ်လာမှာဖြစ်ပါတယ်ဒါမှမဟုတ်ဆိုကျွန်တော်ပြီးခဲ့တဲ့2019က post တွေကို2019ဒီပဲတွေ့ကျင်နေစေလို့ကျွန်တော်ဒီမှာ2019ကဲလာတစ်ခုခုပေါ့ဒီဇင်ဘာပေါ့ဒီဇင်ဘာထားလိုက်ရင်တော့သူက2019ဒီဇင်ဘာထိတင်ခဲ့တဲ့ post ပေါ့အဲဒီရှေ့ပိုင်း post တွေကိုပေါ်လာမှာဖြစ်ပါတယ်ဟုတ်ပြီဒီ post ပိုင်းမှာပေါ့post by my anyone ဆိုတာတော့ကျွန်တော်ဒီမှာ data post by online ရူဆိုတာတွေ့မယ်တင်ရဲ့အားသာရဲ့တခြားလူတွေလာတင်လာရဲ့ anyone ပေါ့ကျွန်တော်ဒါကတော့ကျွန်တော်ယူဆိုတော့ကျွန်တော်တို့ only ကျွန်တော်တို့တက်တက်ပဲတင်တဲ့ post တွေပဲဖြစ်ပါတယ်အားသာကတော့တခြားလူတွေလာတင်တာပေါ့ဥပမာကျွန်တော်တို့ happy birthday လာလုပ်တဲ့ post တွေတို့ဘာလို့ပေါ့အဲ့ဒါတွေဟိုဝယ်လူချင်းတော့အားသာရွေးပေးရမှာပါ anyone တော့ကျွန်တော်တို့တင်ယူကျွန်တော်တို့တင်တာပဲဖြစ်ဖြစ်သူများတင်တာပဲဖြစ်ဖြစ်အကောင်လုံးတင်တာကိုပေါ်ပြသွားမှာဖြစ်ပါတယ်။ဟုတ်ပါပြီ။နောက်ဆုံးက privacy ကတော့ကျွန်တော်တို့ all post ပေါ့။အဲဒါကတော့ကျွန်တော်တို့ post တင်တဲ့ခါမှာကျွန်တော်တို့တစ်ခါတစ်ခါရင် public နဲ့တင်တာရှိပါတယ်ခင်ဗျာ။ being friend နဲ့တင်တာရှိရဲ့ only me နဲ့တင်တာရှိရဲ့။ဟုတ်။အဲကြတော့ဒါဟာကိုရွေးပြီးဖြတ်ချင်တယ်ပေါ့။အဲဒါတော့အဲကိုရွေးပြီးဖြတ်ချင်တဲ့ဟာကိုပဲရွေးပေးပါ။ဒါ all post ကတော့အကောင်လုံးဖြတ်မယ်ဆိုရင် all post ကိုရွေးပေးပါခင်ဗျာ။ that post ဆိုတော့တော်ဒီတက်ပို့ဆိုနေလိုက်ရောကျွန်တော်တို့လာတက်တဲ့ပို့စီအကုန်လုံးပဲအကုန်လုံးမြင်ရမှာပါဟိုအဲ့ပို့တက်တက်ပဲဖြစ်ချင်တော့ဒါလေးကိုအုံပေးပါခင်ဗျာဒါကျွန်တော်ကတော့ကိုကတော့အကုန်လုံးဒီတိုင်းမှာတားမယ်ဆိုရဲ့အတွက်ဒီတိုင်းမှာဖြစ်ပါမယ်ဟုတ်ပြီကျွန်တော်ဒါဆိုကျွန်တော်တို့စဖြတ်လိုက်အောင်စောင်းကျွန်တော်တို့ဒီဥစ္စာကို multiple select မှတ်လိုက်တာဟာလေးကိုအမှန်လေးချစ်ပေးမယ်ကျွန်တော်တို့ဖြတ်ချင်တဲ့ပို့စီကိုအမှန်ဖြတ်ချင်ဟိုကျွန်တော်အကုန်ဖြတ်မှာဆိုရဲ့အတွက်အကုန်လုံးကျွန်တော်အမှန်ချစ်လိုက်မယ်ဟုတ်ပြီဒါဆိုကျွန်တော်ပို့စီကုန်သွားပါပြီကျွန်တော်ဒီမှာပြီးရင်ချစ်ပြီးတော့ကျွန်တော်မှာ next ဆိုတဲ့ဟာလေးကပေါ်လာပါပြီဟုတ်ပြီဒါဆိုကျွန်တော် next ကိုနှိပ်ပေးပါခင်ဗျအဲဒီမှာသူက3ခုပေါ်လာတယ် delete post လုံးမလား hide from timeline လုံးမလား remove that လုံးမလားပေါ့ကျွန်တော်ဒါကတော့ delete post ကျွန်တော် post တွေကိုအပြီးဖြတ်သွားမှာဖြစ်ပါတယ် hide from timeline ဆိုတာကတော့ကျွန်တော်တို့ post တွေကိုကျွန်တော်ရဲ့ wall ပေါ်မှာခဏဖြုတ်ထားတာဖြစ်ပါတယ်အောက်ဆုံးကတော့ remove that ပေါ့ကျွန်တော်တို့ဟိုလာတက်တဲ့လူတွေအကုန်လုံးကျွန်တော်တို့remove လုပ်လိုက်မှာပါတက်ဖြုတ်လိုက်တာဖြစ်ပါတယ်ကျွန်တော်ဒါကို delete post လုပ်ရတဲ့အတွက်ဒါလေးကို delete နိုင်လိုက်ပါမယ်ပြီးရင်တော့ဒါကို delete နိုင်လိုက်ပါမယ်ခင်ဗျ
လေးတော့ဆောင်ပါပဲခင်ဗျာအဲဒါဆိုရင်တော့ကျွန်တော်တို့ post စီအကုန်လုံးမရှိတော့ပါဘူးခင်ဗျာ no post ability ပဲဖြစ်သွားပါပြီကျွန်တော် wallpaper post စီအကုန်လုံးဘာမှမရှိတော့ပါဘူးအဲ့တော့ကျွန်တော် profile ကလွင့်အကုန်လုံးရှိတော့ပါခင်ဗျာကဲကျွန်တော် post လေးနဲ့ပတ်သက်ပြီးတော့တည်ကျင်လာများဖို့လဲအောက်က comment box ပါရေးထားလို့ရပါတယ်ခင်ဗျာကျွန်တော်ဗီဒီယိုလေးကိုကြည့်ပြီးအားလုံးပဲနှစ်သက်ကြမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာဗီဒီယိုလေးကိုကြည့်နေသက်တဲ့ဆိုရင် like share နဲ့ subscribe လေးလုပ်ပေးထားရပါအောင်ခင်ဗျာကျေးဇူးများကြီးတင်ပါတယ်အားလုံးကျန်းမာရွှင်လန်းကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်နောက်မှတွေ့ကြတာပေါ့